တောက်ချန်နေကရှန်ဟိုင်းမြို့လေကောင်မှာရှိတဲ့လူစီကားရဲ့ပန်းချန်နီမှာသွာလာနေသူတွေကို gas oil တွေကိုတဲဆောင်လာတဲ့ mini van ကားတစ်စီးအရှိန်ပြင်းပြင်းနဲ့ဝင်တိုက်ခဲ့ရာကြောင့်လူ18ဦးဒဏ်ရာရရှိခဲ့တယ်လို့ဒေသခံအာဏာပိုင်တွေကပြောပါတယ်အရင်တိုင်းမှုကိုကျူးလွန်ခဲ့သူကတော့မျိုးရုပ်အမည်ချန်လို့ခေါ်တဲ့အသက်40ရွယ်အမျိုးသားတစ်ဦးဖြစ်ပါတယ်။ဗန်ကားထဲမှာဆက်လိုက်တောက်ရကနေတင်ဆောင်လာတဲ့ gas တွေနဲ့မတော်တဆမီးလောင်မှုဖြစ်ပွားခဲ့တယ်လို့ရှန်ဟိုင်းရဲတွေကပြောပါတယ်။တရုတ်နိုင်ငံရဲ့ဗန်နာယီအချက်ချာကြတဲ့နေရာမှာဖြစ်ပွားခဲ့တဲ့ဒီရင်တိုက်မှုဟာအကြမ်းဖက်တိုက်ခိုက်မှုမဟုတ်ခဲ့တဲ့အတွက်ရဲတွေရဲ့စိုးရိမ်ပူပန်မှုတွေပျောက်ဆုံးသွားခဲ့ပါတယ်။对他是没有抓到我们他只不过就是撞到这个ကျွန်တော်တို့ကမတိုက်မိပါဘူး။ကားကလီကားထစ်တွေနဲ့တိုက်မိပြီးချက်ချင်းရက်သွားတာပါ။ပြီးတော့မီးတောက်တွေဗန်ကားရှိဘက်ကနေထွက်လာတယ်။ဗန်ကားဟာလူတွေကိုတမင်တကာရွေပြီးဝင်တိုက်တာမဟုတ်ဘူးလို့သူကပြောပါတယ်။ရင်တိုက်မှုကြောင့်ရင်မောင်းသူနဲ့နောက်ထပ်နှစ်ဦးဒဏ်ရာအပြင်းထန်ရရှိခဲ့ပါတယ်။奇怪奇怪有啊就是车的就是前面的就是这个撞倒以后嘛直接就车就稍微有浓烟ကားရှိဘက်ကစိုးရတဲ့အနံ့သက်တွေထွက်လာတယ်ကားတိုက်ပြီးနောက်မှာကားကြီးကနေမိခိုးမဲတွေထွက်လာတယ်။ဒါကြောင့်ကျွန်တော်တို့စိတ်ပူသွားတယ်။ရေမောင်းသူဟာရှန်ဟိုင်းတပ်တုစစ်ရုံကအလုသမားဖြစ်ပြီးပြစ်မှုမှတ်တမ်းမရှိပေမဲ့လည်းအနေရရှိတဲ့ပစ္စည်းတွေကိုပို့ဆောင်မှုကြောင့်စုံစမ်းစစ်ဆေးနေတယ်လို့ရဲတွေကပြောကြားခဲ့ပါတယ်။မီနီဗန်ကားထဲမှာလူ6ဦးနဲ့ gas oil တွေအများပြားတဲဆောင်လာတာဖြစ်တယ်လို့ဒေတာရင်းမီဒီယာတွေကပြောပါတယ်။ခရီးသည်တွေရဲ့အခြေအနေနဲ့ပတ်သက်ပြီးတော့လည်းရှင်းရှင်းလင်းလင်းမသိရသေးပါဘူး။